ပြဿနာတွေမင်္ဂလာပါကျွန်တော်တို့ရဲ့ Sally New Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ချစ်သူလေးရဲ့လက်ထပ်ခွင့်တောင်းဆိုမှုကိုလက်ခံလိုက်တဲ့ဆိုတော်နီနီခင်သောရဲ့အကြောင်းလေးကိုတင်ဆက်ပေးခြင်းပါတယ်ဗျအတန်ပါပါကောင်းကောင်းနဲ့ပြည်သူအားပေးမှုတွေများစွာရရှိထားတဲ့နီနီခင်သောကတော့ပြည်သူတွေနဲ့ရင်းနှီးပြီးသားဆိုတော်တဦးဖြစ်မှာပါ Melody World ကိုခေါ်တဲ့တိဂီတာစီစဉ်ကနေစလို့နုပညာလောကတွေကိုချက်တင်ဝင်ရောက်လာခဲ့တဲ့နီနီခင်သောကတော့ယခုအချိန်မှလည်းတိအယ်ဘမ်ပေါင်းများစွာထွက်ရှိထားနိုင်ခဲ့ပါပြီအသက်32နှစ်ရှိနေပြီဖြစ်တဲ့သူမကတော့ရခင်အိမ်တော်ဆက်ရှိခဲ့တယ်လို့သတင်းတွေများစွာရှိခဲ့ပိုးသူပါယခုလက်ရှိမှာတော့သူမကချစ်သူလေးရဲ့လက်ထပ်ခွင့်တောင်းဆိုခြင်းကိုလက်ခံလာပြီးပန်းလေးတပွင့်ဟာတံမိုးထားယူရစွာပြိုးထောင်တဲ့ဥယျာဉ်မှုလက်ထဲမှာလှပစွာဖူးပွင့်နေတော့မှာပါအိုက်ဆက်ရက်ဆိုပြီးသူမရဲ့လူမှုကွန်ရက်အကောင့်မှာဖော်ပြလာခဲ့တာကြောင့်မလို့ပရိသတ်တိအောင်တင်ဆက်ပေးလိုက်ပါတယ်ဗျဟုတ်ကဲ့ပါဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲဗျပြည့်စုံများလုံးဝင်တာဝယ်နေရလေးတွေကိုပိုင်ဆိုင်နိုင်ကြပါသည်ဗျ